ါတယ်ဒီ fan space ဖမ်လေးอ่ะမိသားစုလည်းတကယ်ကိုမိသားစုလို့ဖြစ်နေပါပြီအများကြီးရောက်ဖြစ်တယ်ပေါ့နော်ပြီးတော့ရိုက်ကူးကြီးလည်းဒီမှာအများဆုံးလုပ်ဖြစ်တော့ဒီမှာအခုပထမဆုံး high tea buffet လေးလာစားဖြစ်တာပေါ့နော်ဒီနေ့ပထမဆုံးလုပ်တာပေါ့နော်အရင်စိတ်ဝင်စားလို့ပါလက်ရှိကတော့ခဏလေးအနားယူနေပါတယ်ပြီးလို့ရှိရင်တော့အခုတည်းကခီးမထွက်ရသေးဘူးပေါ့နော်အဲ့ဒါကန်းချီလေးတစ်ခုခဏသွားမယ်အဲ့လေသွားမယ်အပန်းပြင်မယ်ပြီးရင်အလုပ်တွေလုပ်ဆရာရှိရဆက်လုပ်ပါမယ်ရှင်ဟုတ်နည်းနည်း second album က first album ကနေတချင်းကို၅ပုတ်လောက်ဆွဲထုတ်ပြီးတော့ဒီ second album နောက်ထပ်တချင်း၆ပုတ်လောက်နဲ့ပေါ့နော်6ဟိုပါ9ပုတ်လောက်နဲ့ပေါ့အဲ့လိုရွေးပြီးတော့တခြားလေးရွေးပြီးတော့ MTV တခါရဲထုတ်ပြမှာပါဟုတ်R&B pop အဲ့လိုပုံစံမျိုးတော့မှာပါရှင့်တန်ကာဖြစ်စီခြင်းနဲ့လမ်းပေါ့နော်ဒါ first album တော့လည်းတူသွားပြီပိတ်တက်ကုတ်ဘယ်လိုမျိုးလေးပို့ပြီးတော့live ဖတ်လဲဆိုတာရွေးချယ်ထားပြီးရဲ့အတွက်အဲ့လိုပုံစံလေးကြီးလည်းတော့ဖြစ်မှာပါဟုတ် second album ကနည်းနည်းလေးဒီ nick အကုန်လောက်တော့မှန်းသားပါတယ်အဲ့လိုမျိုးခဏခဏပြောပြီးတော့လည်းဒီခြားထဲမှာပြက်နေတဲ့အတွက်နည်းနည်းလေးပေါ့နော်ခဏလေးတော့စောင့်ကြည့်ပေးပါလို့နည်းနည်းလေးအမြန်ဆုံးဖြစ်အောင်တော့ကြိုးစားနေပါရဲ့ရှင်ဟုတ်ကဲ့နည်းနည်းနေရတော့ဘာမှပြောချင်ပါဘူးနည်းနည်းငပေါလေးလေးပြီးတော့အဲ့လိုပြောရှင်မဲ့နေတတ်တယ်မကောင်းမြင်တာပြောအဆိုးပဲပြောနည်းနည်းအကောင်းပဲတွေးတတ်တယ်စိတ်လည်းစိတ်မဆိုးတတ်ဘူးငယ်လေးတွေကအရင်လွန်ကဲလာတဲ့အရာတွေမှပါစိတ်ဆိုးဖြစ်တာပေါ့နော်အဲ့လောက်လေးကတော့နန်းတော့ဘာမှမဟုတ်ပါဘူးဟုတ်အလားပါပိုင်းဆိုင်ရာတော့အခုကနည်းနည်းလေးအသက်ကြီးလာလို့လားမသိဘူးတိလားဟိုအဲ့လိုမျိုးလေတတိငင်ငင်လေးနဲ့အဲ့လိုစဉ်ကြမ်းမမာလေးသွားတဲ့ life style ပို့ပြီးတော့မြင့်တက်ပါတယ်ဟုတ်ဘာမှတိတ်လို့ပြောမရှိအဓိကတော့အခုနောက်ပိုင်းဆိုရင်ကျမကြီးရဲ့ပြီးလို့ရှိရင်ဒီအလားပါပိုင်းဆိုင်ရာလေးပေါ့နော်အဲ့လိုမျိုးလေးထိန်းသိမ်းဖြစ်ပါတယ်နည်းနည်းအမြန်ဟိုဘယ်လိုပြောမလဲ smart chassis ပေါ့နော်အဲ့လိုမျိုးကြည့်သွားတဲ့ပုံစံလေးကြိုက်တယ်ဟိုဥမာအလုပ်ကိစ္စနဲ့ပတ်သက်လို့ရှိရင်အလုပ်အပ်လာလို့ရှိရင်သူတို့ချစ်စရာကောင်းတဲ့ပုံစံတွားချင်တယ်ဆိုရင်ချစ်စရာကောင်းတဲ့ပုံစံပေါ့ဥမာ sexy လို့ပုံစံဆို sexy ပေါ့နော်အဲ့လိုမျိုးပေါ့ဟုတ်အမြန်တော့အဲ့လိုမျိုး sexy တော့မဟုတ်ပါဘူးရှင့်ဟာဟုတ်ကဲ့နည်းနည်းအဲ့ဒါတော့အချိန်အများကြီးယူရပါအောင်မယ်နည်းနည်းလေးအလုပ်လည်းလုပ်ရအောင်အများကြီးရှိပါသေးတယ်ပြီးတော့အဲ့ဒါတော့ကိုယ့်အတွက်ရွေးချယ်ရပါတော့ကိုယ့်အတွက်ရွေးချယ်ရဆိုတော့မိန်းကလေးတယောက်အနေနဲ့တေချာလေးစဉ်းစားပြီးတော့ရွေးချယ်ဖို့အချိန်လေးလိုသေးတယ်လို့နည်းနည်းထင်လို့ပါဟုတ်အဲ့တော့ဟိုဘယ်လိုပြောရမလဲနားလည်မှုအဓိကဒီ relationship တစ်ခုမှာနားလည်မှုနဲ့တည်ဆောက်ရတာအိမ်ဆောင်ရဲ့ဖြစ်အပြင်မှာဖြစ်ဖြစ်ချစ်သူတွေပဲဖြစ်ဖြစ်မောင်နှမတွေဖြစ်ဖြစ်မိသားစုပဲဖြစ်ဖြစ်နားလည်မှုတွေအချင်းချင်းရှိရမှာပေါ့နော်ချစ်သူနှစ်ယောက်ကြားမှာပဲပူတော်ဆိုးတဲ့ဇိုင်းတစ်ယောက်နဲ့တစ်ယောက်တွေ့ဆုံရတဲ့အခါမှာသူ့ရဲ့အဆိုးကောင်းကိုယ့်ရဲ့အဆိုးကောင်းအဲ့လိုမျိုးလေးတော့သူလက်ခံပေးဖို့တော့သူ့လည်း request လုပ်ပါတယ်နနန်းကလည်းသူ့ကိုနားလည်ပေးပါတယ်ဟုတ်ကဲ့အင်းကဲအနေနဲ့ကျတော့ sun block တေချာလိမ့်ပါတယ်အခုကျနနန်းဒီမှာ makeup ကိုအခု makeup တော့အများကြီးမလိမ်ရဘူးဟိုက sun block အောက်ကလိမ့်လာတာပေါ့နော်လိမ့်လာပြီးတော့တူဝေးလေးပုတ်လိုက်တယ်ပေါ့အဆန်ဘလော့လိမ့်မိရင်လည်းဟိုမိတ်ကတည်းလိမ့်ရင်လည်းအရင်ကြီးကဟိုအဲ့လိုမျိုးကွက်ကွက်ကွက်လေးဖြစ်နေမှာဆိုတော့ဆန်ဘလော့အဓိကထားပြီးတော့လိမ့်စေချင်ပါတယ်အသားဟို body ရော face ကောပေါ့နော်ဟုတ်တော့တော့ခုနောက်ပိုင်းတော်တော်ဆင်ခြင်ဖြစ်သွားတယ်ဂျင်လဲပုံမှန်ကစားနေတော့ဟုတ်အစားအသောက်ကကာဘိုဟိုက်ဒရိတ်တေရှောင်းနေပြီးလို့ရှိရင်တခြားပေါ့အချူအဲ့လိုမျိုးပြီးရင် gas ပါတဲ့အချူကြီးရေခဲကြီးအဲ့ဒါကြီးအစီတွေတော့အများကြီးရှောင်ဖြစ်ပါတယ်ရှင့်ဟုတ်ကဲအသားရည်နဲ့ပတ်သက်လို့ရှိရင်နည်းနည်းလေး organic ပစ္စည်းလေးနဲ့ထိန်းသိမ်းဖြစ်ပါတယ်အိမ်မှာဆိုရင် secret တွေပါရေးဆိုရင်အဲ့လိုကိုယ့်ဘက်ကိုလုပ်တယ်တေချာလေးပေါ့နော်အဲ့လို baking soda လေးနဲ့အဲ့လိုပြားရည်လေးနဲ့အဲ့လိုအုံးစီလေးနဲ့ပေါ့နော်ဟို extra virgin coconut oil လေးနဲ့အဲ့လိုမျိုးအိမ်မှာ secret လုပ်တယ်ပြီးလို့ရှိရင်အဲ့လိုမျိုးအိမ်မှာမျက်နှာလေးတွေပေါ့နော်တေချာလေးထိန်းသိမ်းဖြစ်ပါတယ်ရှင်ဟုတ်ဘာဖြစ်လို့လဲဆိုတော့အမြဲတမ်းဆန်းဆန်းတက်တက်ကြွကြွနဲ့အဲ့လိုမျိုးဆက်ဆံမှုရှိရှိနေချင်တယ်မိမအတူတူတပါပေါ့နော်ဟုတ်အဲ့လိုမျိုးလေးကြောင့်ပါမနန်းပြီးတော့လည်းအမြဲတမ်းကိုကို sexy ဒီ bread line နဲ့တော့မဟုတ်ဘူးနော်အမြဲတမ်း cute sexy ဖြစ်ဖြစ်အမြဲဟုတ်ကဲ့အဲ့လိုမျိုးလေးပဲသွားချင်ပါတယ်အဲ့ဒါလေးတော့နနန်းကပရိသတ်နဲ့အမြဲပဲcomments တွေမှာအမြဲရေးရပေါ့နော်မမိုက်လေးဝက်ဒီလိုမျိုးမဝက်နဲ့နနန်းလေးကနနန်းလေးကိုချစ်ပေးပါလို့ဘယ်လိုပဲဝက်မြန်မာလူလေးပဲဝက်စကတ်တူလေးပဲဝက်ဘောင်းမီတူလေးပဲဝက်ဟိုနောက်ဆိုင်ဆန်ဆန်ပဲဝက်အရှိတိုင်းဆန်ဆန်ပဲဝက်မြန်မာဆန်ဆန်လေးပဲဝက်ရှမ်းဆန်ဆန်လေးပဲဝက်ချစ်ပေးပါလို့ဘာဖြစ်ချစ်နေပေးပါလို့အဲ့လိုပဲတောင်းဆိုချင်ပါတယ်ဟုတ်
်အံပြောနေကြတော့ဘောနော်ဒီနေပဲအတီးဒီတိုင်းမှာလူပညာနေပဲဒီတိုင်းမှာဟိုအကောင်းဆုံးဝေဖန်တာရှိမယ်အားပေးခြင်းရှိမယ်အားမပေးခြင်းရှိမယ်အားပေးရပြိတ္တကိုလည်းအားပေးလို့ကျေးဇူးအများကြီးတင်တယ်အားမပေးရပြိတ္တကိုလည်းသူတို့ရဲ့အမ်ဘယ်လိုပြောရမလဲရွေးချယ်ပိုင်ခွင့်ပေါ့နော်ဟုတ်အဲ့ဒါကြောင့်မို့လည်းနနဘာမှမပြောချင်ပါဘူးသူမျိုးနနအားပေးရပြိတ္တနနဘာမှရှိနေရဖြစ်တဲ့အတွက်ရှိနေပြိတ္တတယောက်ရှိလဲတယောက်ကပြိတ္တပဲအဲ့တော့တယောက်ကိုပဲဖြစ်ပြောပါမယ်အမေအာနနရဲ့ချစ်ပိတ်တဲ့အားလုံးစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းပြည့်စုံကြပါစေလို့ပြီးတော့နနန်းလေးကိုအမြဲပဲစောင့်ရှောက်ကြည့်ရှုရဲအဲစောင့်ရှောက်ကြည့်ရှုလို့နနန်းလေးအမှုပညာမှာရတဲ့အမှုပညာကြီးကိုလည်းအမြဲတမ်းပိတ်တဲ့အတွက်ယူဆပြီးတော့နနန်းလေးပြန်လူပေးပါတယ်လို့အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်